ခုလိုနှုတ်ကပတ်တော်ဝင်ငါခွင့်ပေးတဲ့ဖျားရှင်နာမသားရဲ့ဘုန်းကြီးပါစေဒီနေ့သူကနှုတ်ကပတ်တော်ဆင်ခြင်ဖို့ကတော့ပြည့်ပြည့်စုံသောအသက်တာ abundant life ဆိုတဲ့အကြောင်းအရာကိုကျွန်တော်သူကဆင်ခြင်ဖို့အတွက်ဖြစ်ပါတယ်ပြည့်ပြည့်စုံသောတက်တာ abundant life ဖြစ်ပါတယ်ခြေပြည့်တဲ့ကျမ်းပိုက်လေးကိုကျွန်တော်ကြည့်ကြပါစို့ရှင်ရခရစ်ဝင်ကျမ်းခန်းကြီး30အပိုင်ငယ်30ကနေ17ဖြစ်ပါတယ်တခိုးသည်ခိုးခြင်းတက်ခြင်းဖြက်စီးခြင်းကလာတတ်၏ငါမူကားတိုးတို့သည်အသက်လွတ်ယုံမြမကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းကလာသည်ငါသည်ကောင်းသောတိုးထိန်လည်းဖြစ်၏ကောင်းသောတိုးထိန်သည်တိုးတို့အဖို့လို့ငါမိမိအသက်ကိုစွန့်တတ်၏ဆိုပြီးပေါ်ပြထားပါတယ်ဒီမှာကျွန်တော်ကြည့်တဲ့အခါမှာဗာတွေ့ရလဲအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းကလို့ပြောထားပါတယ်အထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းကငါတို့အဖို့အလို့ငါမိမိအသက်ကိုစွန့်ပါတယ်ဆိုခရစ်တော်ဒီလောကကိုလာရဲ့ကြွားရောက်လာရခြင်းပေါ့နော်အထူးဖြင့်အသက်နှင့်ပြည့်စုံခြင်းကလာသည်လို့ပေါ်ပြထားတယ်ဆိုတော့သူဒီကျွန်တော်အထူးသဖြင့်အသက်နှင့်ပြည့်စုံစေဖို့နော်ပြေဝဆုံတဲ့အသက်တာကိုကျွန်တော်ရရှိဖို့အတွက်ခရစ်တော်ကသူ့ရဲ့အသက်ကိုစွန့်ပြီးတော့ကျွန်တော်တို့ကိုလောက်ဆောင်ပေးတယ်ပြည့်စုံစေခဲ့တယ်ဆိုတာကိုကျွန်တော်တို့သူတို့ကဆင်ခြင်ဖို့အတွက်ဖြစ်ပါတယ် Okay ဒီမှာကျွန်တော် abundance ဆိုတဲ့စကားလုံးလေးကိုကျွန်တော် Greek စကားလုံးမူရင်းစကားလုံးကိုကြည့်တဲ့အခါမှာတော့ person လို့ပြောပါတယ် exceedingly ပေါ့နော်ကျွန်တော်အလွန်အမင်း very highly တော့တခုခုတက်တာလွန်တဲ့ဥစ္စာပေါ့နော်အဲ့လိုမျိုးကိုရည်ညွှန်းပြီးတော့ဖော်ပြတာကျွန်တော်တွေ့ရပါတယ်ဒီမှာဆိုလဲငါမူကားသူတို့တွေအသက်လွတ်ယုံမြမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာသည်လို့ဖော်ပြတယ်နော်အထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကဆိုပြီးတော့ဓမ္မဖော်ပြပါတယ်ဘာကိုပြောတယ်လဲခရစ်တော်မှာဂတိပြုသောအသက်သည်ဒုညံအားဖြင့်စစ်၍မမီနိုင်သောအသက်ဖြစ်ပါတယ်နော်ခုနခရစ်ရဲ့ဓမ္မဖော်ပြထားတဲ့အလွန်အမင်းတာလွန်တဲ့ဥစ္စာကျွန်တော်တို့စဉ်းစားတာထက်တွေးခေါ်တာထက်ပိုပြီးတာလွန်တဲ့ဥစ္စာမျိုးပေါ့နော်ဒါဘုရားကကျွန်တော်တို့ကိုခရစ်တော်အားဖြင့်ကောင်းသောတိုးထိန်အားဖြင့်ကျွန်တော်တို့ကိုပြင်ဆင်ပေးတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဆက်ကြည့်ကြပါစို့ခုနကျွန်တော်တွေ့ခဲ့တဲ့ခရစ်တော်ကကျွန်တော်ဂတိပြုတဲ့ abundant life တာလွန်တဲ့တက်တာလို့ပြောတဲ့အခါမှာဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာကျွန်တော်နားလည်ရပါတယ်တိကောခန်းကြီးနှစ်အပိုက်ငယ်6မှာကျမ်းစာလာနှင့်အညီဖျားသခင်ကိုချစ်တော်သူတို့အဖို့လို့ငါဖျားသခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိဖြစ်မမြင်နားဖြစ်မကြားစိတ်နှလုံးဖြစ်မကြံစီသေးဆိုပေါ်ပြထားပါနော်ဆိုတော့ဖျားကကျွန်တော်တို့ကိုလှုပ်ဆောင်ပေးတဲ့ဥစ္စာဖျားကသူချစ်တဲ့သူတွေအဖို့ပြင်ဆင်ပေးတဲ့အရာကတဲ့လူရဲ့မျက်စိဖြစ်မမြင်ရသေးဘူးနားဖြစ်မကြားစိတ်နှလုံးဖြစ်မကြံစီရသေးဘူးပေါ့နော်မကြံစီသေးဆိုတော့သူအားဖြင့်သူစဉ်းစားတာထက်သူတွေးခေါ်တာထက်သူမျှော်မှန်းတာထက်တာလွန်ပြီးတော့လှုပ်ဆောင်ပေးနိုင်တဲ့ဥစ္စာမျိုးကိုမှတွေ့ရပါတယ်နော်မျက်စိမပြင်းနားဖြစ်မကြားစိတ်နှလုံးဖြစ်မကြံစီသေးပေါ့နော်ဒီဟာကိုဘုရားကကျွန်တော်တို့ပြင်ဆင်ပေးတယ်ကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီမှာလည်းကျွန်တော်ဗာတွေ့ရလဲငါတို့နိုင်ပြုပြင်တော့တကူတော်အတိုင်းငါတို့တောင်းပန်ကြံစီသည်များထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဘုရားသခင်နဲ့ငါတို့တောင်းပန်ကြံစီသည်များထက်နော်အလွန်ထူးခြားစွာပြုနိုင်တဲ့ဘုရားဖြစ်တယ်လို့ပြောပါတယ်နော်ဆိုတော့ခုန abundant life ပြေဝဆုံတဲ့အသက်ဒါမှအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းငါလို့ပြောတဲ့အခါမှာပေါ့ဆိုလိုတာလဲကျွန်တော်ရဲ့ကြံစီတာထက်ကျွန်တော်တွေးတောနိုင်တာထက်ကျွန်တော်နားဖြင့်ကြားမျက်စိဖြင့်မြင်နိုင်တာထက်တာလွန်တဲ့အရာကိုဘုရားကပြင်ဆင်ပေးတာဖြစ်တယ်ဆိုတာကိုကျွန်တော်နားလည်ရပါတယ်ဟုတ်ပြီဒါကြောင့်မို့ဒီဟာကိုကျွန်တော်ဒီလိုပဲပေါ့နော်နားလည်ဖို့အတွက်ကလူအသွေးအခေါ်အားဖြင့်မမီနိုင်တဲ့အရာနော်အသက်နဲ့ပြည့်စုံစေခြင်းကသူပြအသက်နဲ့ပြည့်စုံစေခြင်းကလို့ပြောတဲ့အခါမှာလူရဲ့အသွေးခေါ်အားဖြင့်မမီနိုင်တဲ့အရာကိုဘုရားကကျွန်တော်တို့ကိုခရစ်တော်အားဖြင့်ပေးတဲ့အရာဖြစ်ပါတယ်ဟုတ်ပြီဒီဖြစ်ပျက်လေးကိုလည်းကျွန်တော်ကြည့်မယ်ရှမ်းခရစ်ဝင်ကျမ်းခန်းကြီး၄ထဲမှာကျွန်တော်တို့ဗာတွေ့ရလဲဆိုတော့ရှမာရိအမျိုးသမီးနဲ့ယေရှုအကြောင်းကိုကျွန်တော်တွေ့ရပါတယ်ယေရှုကရှမာရိအမျိုးသမီးစမှာသူတောင်းတယ်ရေတောင်းတဲ့အခါမှာသူဗာပြောလဲဘာဖြစ်လို့လူမျိုးမဆက်ဆံတဲ့ခွဲခြားပြီးဆက်ဆံခံရတဲ့အမျိုးစီမှာဘာဖြစ်လို့ရေတောင်းတာလဲဆိုယေရှုကိုမေးတယ်နော်အတူချုံကျွန်တော်ပြောရမယ်ဆိုတော့ယေရှုကအမျိုးသမီးကိုငါဘာလို့လဲဆိုတော့နင်သိတယ်ဆိုရင်
ငါစီမှာရေတောင်းလိုက်မယ်ဆိုပြီးတော့ယေရှုကပြောတယ်ဆိုတော့အမျိုးသမီးကနားလေတာကစားတော့ရေလို့ပြောရင်တာမန်ကျွန်တော်တောက်နေတဲ့နေ့စဉ်တောက်သုံးတဲ့ရေပဲသူနားလေတယ်ဒါပေမဲ့ယေရှုပြောတာကငါတောက်ပေးတဲ့ရေကိုနင်တောက်တဲ့ဆိုရေငတ်ခြင်းနဲ့အစင်မပြတ်ကင်းလွတ်မယ်နော်ငါပေးတော့ရေကိုတောက်တော့သူမူကရေငတ်ခြင်းနဲ့အစင်မပြတ်ကင်းလွတ်လိမ့်မည်လို့ပြောတယ်ဆိုတော့သူနားလေတဲ့ရေသူနေ့စဉ်သုံးဆောင်နေတဲ့မြင်နေရတဲ့ရေထက်တာလွန်တဲ့ဥစ္စာကိုခရစ်တော်ကသူ့ကိုပြောနေတာဖြစ်တယ်ဆိုတော့ကျွန်တော်တို့မှာတွေ့ရပါတယ်ငါပေးတော့ရေဒီထိုးသူ၌ထာဝရအသက်ရှင်ခြင်းအလို့ငါထွက်တော်ဆန်းရည်ဖြစ်လိမ့်မည်မိန့်တော်မူ၏လို့ပြောတယ်နော်ယေရှုပေးတဲ့ရေကထာဝရအသက်နဲ့ဆိုင်တဲ့ရေဖြစ်တယ်နော်ထာဝရအသက်နဲ့ဆိုင်တဲ့ရေဖြစ်တယ်ဆိုတာကိုဒီမှာပေါ်ပြတာဖြစ်ပါတယ်ဒါပေမဲ့အမျိုးသမီးနားလည်တာကတော့တမန်ရေဖြစ်တယ်ဒီနေ့ကျွန်တော် abundant life လို့ပြောတယ်အထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလို့ယေရှုပြောတဲ့အခါမှာကျွန်တော်တို့စဉ်းစားတာထက်ကျွန်တော်တို့မြင်နိုင်တာထက်ကျွန်တော်ကြံစည်နိုင်တာထက်တာလွန်တဲ့အသက်ဘဝကိုသူကရည်ညွှန်းပြီးတော့ဖော်ပြခြင်းဖြစ်တယ်ဆိုတာကိုကျွန်တော်နားလည်ရပါတယ်။ဒါမို့ကျွန်တော်သက်တာမှာပြည့်စုံတော့အသက်တာပဲလို့ရရှိနိုင်တယ်လေ။ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ကြည့်ကြရအောင်။ဟုတ်ပြီပထမချက်ကတော့တိုးများထွက်ဝင်ရတကားဝတိုးများထွက်ဝင်ရတကားဝဟုတ်ပြီဒီကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာတော့တဖန်ယေရှုကငါအမှန်ကန်ဆိုဒီကငါဒီတိုးဝင်သောတကားဝဖြစ်၏ငါရှင်း၌ပေါ်လာတော့သူရှိသမျှတို့သည်တခိုးသားပြဖြစ်ကြ၏ထိုသူတို့၏စကားတော်ကိုတိုးတို့သည်နားမထောင်ကြငါဒီတကားဝဖြစ်ငါဖြစ်ဝင်တော့သူသည်ဘေးနှင့်ကင်းလွတ်လျက်ထွက်ဝင်၍ကျက်စားစရာကိုတွေ့လိမ့်မည်ဆိုပြီးပြောပြထားပါတယ်။ဒါမှဆိုရင်တကားဝနော်ငါဒီတိုးဝင်သောတကားဝဖြစ်တယ်။ယေရှုကတကားဝဖြစ်တယ်ဆိုပေါ်ပြတယ်ဒီမှာလည်းဖြစ်တယ်။ငါဒီတကားဝဖြစ်၏ယေရှုကတကားဝဖြစ်တယ်ဆိုတာကိုဒီမှာပေါ်ပြထားပါတယ်။ကြောင့်မို့ကျွန်တော်ဘာလို့ဖို့လို့လဲ။တိုးဝင်သောတကားဝငါဒီတိုးဝင်တော့တိုးတွေဝင်ရမယ့်တကားဝဖြစ်တယ်။တကားဝဖြစ်နောက်ဒီမှာဆိုလဲငါဖြစ်ဝင်တော့သူဒီဘေးနဲ့လွတ်လျက်ထွက်ဝင်၍ကျက်စားရကိုတွေ့ရလိမ့်မည်လို့ပြောတယ်ဒီတကားဝအဖြစ်ဝင်တဲ့သူကတော့ဘေးနဲ့လွတ်မယ်ကျက်စားမယ်ထွက်ဝင်ရတဲ့ခွင့်ကျက်စားတဲ့ခွင့်ရရှိမယ်ပေါ့နော်သူပေါ်ပြထားတာဖြစ်ပါတယ်ယေရှုဟာတကားဝဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီအောက်မှာတစ်ဆက်ကြည့်မယ်မတွေ့ရလဲတိုးထိန်ယေရှုကတိုးထိန်ဖြစ်ပါတယ်နောက်တစ်ခါတကားဝဖြစ်တဲ့ယေရှုဖြစ်တော်ယေရှုဒီမှာတိုးတွေကတကားဝထဲဝင်နေတယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာယေရှုကဂိတ်ဆောင်လားပေါ့နော်ဂိတ်ဆောင်တကားဆောင်လားပေါ့ဒီမှာကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီကျမ်းစာရည်ညွှန်းတဲ့ဥစ္စာကဒီလိုမျိုးတဲ့ကျွန်တော်ဒီလိုမျိုးဆိုတော့ပို့ပြီးတော့အထိပ္ပယ်ရှိတယ်ပေါ့နော်ဟုတ်ပြီဒီပုံလေးကတော့တိုးချံတစ်ခုလုံးမှာဝင်ထွက်ဝင်တဲ့ဥစ္စာကတကားပေါက်တစ်ပေါက်ပဲရှိတယ်တခြားတကားပေါက်မရှိဘူးတိုးဝင်နေတိုးတွေထွက်ဝင်ဖို့အတွက်ဝင်ဖို့ထွက်ဖို့အတွက်တကားဝတစ်ပေါက်ပဲရှိတယ်ဒီတစ်ပေါက်ကပဲဝင်လို့ရတယ်ဒီတစ်ပေါက်ကပဲထွက်လို့ရတယ်เนาะကျွန်တော်တို့တွေ့ရဆိုတော့တခြားလမ်းမရှိဘူးတခြားလမ်းမရှိဒီလိုပဲကျွန်တော်ဖះနဲ့ကျွန်တော်ထိတွေ့ဖို့အတွက်ဖះနဲ့မိတ္တာပြန်ရဖို့အတွက်နောက်ကျွန်တော်တို့ပါကောင်းကင်နိုင်ငံဝင်စားနိုင်ဖို့အတွက်ကတခြားနည်းလမ်းမရှိဘူးเนาะခရစ်တော်ဒီဟုသောတကားဝါတစ်ခုတည်းပဲရှိတယ်ကျောင်းကျမ်းစာကျွန်တော်တို့ဖော်ပြထားပါတယ်ယောဟန်ခန်းကြီး14ပိုက်ငယ်6မှာယေရှုကငါသည်လမ်းခီးဖြစ်၏တမန်တရားလည်းဖြစ်၏အသက်လည်းဖြစ်၏ငါ့ကိုအမိမပြုလေအဘယ်သူများခမည်းတော်ထံသို့မရောက်ရဆိုဖော်ပြထားတယ်เนาะဆိုတော့သူပဲလမ်းခီးဖြစ်တယ်သူအားဖြင့်ပဲကျွန်တော်ဝင်မရမယ်သူကလွဲလို့တခြားနည်းလမ်းမရှိဘူးเนาะကောင်းကင်နိုင်ငံဝင်နိုင်ဖို့လမ်းတွေအများကြီးထဲမှာယေရှုကတလန်းအပါဝင်ဖြစ်တယ်ကျွန်တော်ရွေးချယ်စရာအများကြီးရှိတယ်ယေရှုကလည်းရွေးလို့ရတယ်တခြားကိုလည်းရွေးလို့ရတယ်ဆိုတာမျိုးဆိုလိုခြင်းမဟုတ်ဘဲနဲ့တလန်းတည်းပဲရှိတယ်နောက်တစ်ခုထာဝရအသက်ရဖို့အတွက်လည်းကျွန်တော်ဘာဖြစ်တခြားနည်းလမ်းမရှိဘူးဒီလီလန်းတစ်ခုပဲရှိတယ်ခရစ်တော်အားဖြင့်မရနိုင်တယ်တိုးတကားဝါလို့ပြောတဲ့ခရစ်တော်အားဖြင့်တကားဝါဖြစ်တော့ခရစ်တော်အားဖြင့်ပဲရနိုင်တယ်လို့ဒီနှုတ်ကပတ်တော်ကဆိုလိုခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ကြောင့်မို့တိုးထိန်ယေရှုဖြစ်တဲ့ငါသည်ကောင်းသောတိုးထိန်လည်းဖြစ်တယ်နော်တိုးထိန်ကောင်းသောတိုးထိန်ဖြစ်တယ်ကောင်းသောတိုးထိန်ဒီတိုးတို့အဖိုးလို့ငါမိမိအသက်ကိုစွန့်တတ်၏နော်
ကောင်းသောတိုးထိန်ကဘာလို့လဲတိုးတွေအသက်အတွက်ဆွနဲ့ထာဝရအသက်ရဖို့အတွက်ဖျားနဲ့ပြန်လဲပြီးတော့တင့်မြတ်ဖို့အတွက်ဖျားနဲ့အတူရင်းပြန်ပြီးမိတ္တဟာယယင်းဒီကျွမ်းခွန်ပြန်ပြီးအဆက်အသွယ်ပြန်ရနိုင်ဖို့အတွက်နီလန်ကခရစ်တော်အဖြစ်ပဲဖြစ်တယ်ဆိုတာကိုဒီကျမ်းစာကျွန်တော်ကိုရည်ညွှန်းဖော်ပြထားတာဖြစ်ပါတယ်။ဟုတ်ပြီတရားမဝင်သောနီလန်နော်တရားမဝင်သောနီလန်လည်းရှိပါတယ်နော်တရားမဝင်တဲ့နီလန်ရှိဟာရှင်ခရစ်ကျမ်းခိုင်း30ပိုက်ငယ်1မှာကျွန်တော်ဗာပြောထားတယ်ငါအမှန်ကန်ဆိုဒီကတိုးချန်တဲ့တို့တကားဝါဖြစ်မဝင်အခြားလမ်းဖြစ်ကြော်တော့သူတို့တခိုးသားပြဖြစ်ကြတယ်လို့ပြောတယ်အခြားသောလမ်းဖြစ်ဝင်တဲ့သူလည်းရှိတယ်အခြားသောလမ်းဖြစ်ဝင်ခြင်းလည်းရှိပါတယ်ဆိုတော့ဓမ္မဘသူကိုယဉ်ညွှန်းတယ်လေယူဒဘာသာရေးခေါင်းဆောင်တွေကိုယဉ်ညွှန်းပြီးတော့ဖော်ပြခြင်းဖြစ်ပါတယ်ယူဒဘာသာရေးခေါင်းဆောင်တွေကဖျားရဲ့နီလန်အားဖြင့်မဟုတ်ဘဲနဲ့အခြားနီလန်အားဖြင့်သူတို့ဖျားနဲ့တိုးဝင်ချင်းကပ်ဖို့အတွက်ထာဝရအသက်ရဖို့အတွက်ကောင်းကင်နိုင်ငံဝင်စားဖို့အတွက်သူတို့စူးစမ်းပါတယ်ဒါပေမဲ့မရနိုင်ပါဘူးเนาะမရနိုင်ပါဘူးเนาะအဲ့ဒါကတရားဝင်မဟုတ်ဘူးเนาะ illegitimate เนาะ illegitimate တရားမဝင်တဲ့နီလန်ဖြစ်ပါတယ်တရားမဝင်တဲ့ဒီဘာဖြစ်လို့ဆိုတော့တိုးချံရဲ့တကားပေါက်ကတစ်ခုပဲရှိတယ်ခရစ်တော်တပါးပဲဖြစ်တယ်တိုးချံမှာတကားဝအများကြီးမရှိဘူးတစ်ခုတည်းပဲဖြစ်တယ်အဲ့ဒါခရစ်တော်ပဲဖြစ်တယ်တခြားနီလန်အဖြစ်ဝင်စရာဝင်လို့မရဘူးတခြားနီလန်အဖြစ်ဖျားနဲ့ထိတွေ့လို့မရဘူးတခြားနီလန်အဖြစ်ဖျားနဲ့မိတ္တာရလုပ်လို့မရဘူးတခြားနီလန်အဖြစ်ကျွန်တော်ထာဝရအသက်ကိုမရနိုင်ဘူးဆိုတာကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်obidi ma takhodi khochin tachin phyaси chin ga la tat yi shin khrit wan chai khan ji 30 apai nge 30 no takho ga khochin tachin phyasi chin ga la tat de batu ko yin nyun na le sa ran ko yin nyun na ma hobu no chono adhika dama ပြောတဲ့အခါမှာကိုဂျိုးအတွက်တွန်တင်သောဘာသာရေးခေါင်းဆောင်များကိုရည်ညွှန်းခြင်းဖြစ်ပါတယ်เนาะကျွန်တော်တို့ရှင်လုကာခရစ်ရှင်ဟန်ခရစ်ဝင်ကျမ်းခန်းကြီး9ကိုကြည့်တဲ့အခါမှာဘာတွေ့ရလဲเนาะဒီဘာသာရေးခေါင်းဆောင်တွေကမွေးရမျက်စိမြင်လာတဲ့သူတွေကိုသူ့ကိုအပြစ်တင်တယ်ဥပုံနေမှာကျမ်းမာလို့အစဖြစ်ယေရှုလည်းအပြစ်တင်တယ်เนาะအခန်းကြီး9အပိုက်ငယ်30နဲ့9 40 41ဖတ်တဲ့အခါမှာယေရှုကပြောတယ်နင်တို့ဟာမျက်စိငါကမျက်စိမြင်ကားတဲ့သူတွေကိုမြင်ဖို့အတွက်မျက်စိမြင်တဲ့သူတွေကိုကမ်းဖို့အတွက်လာတယ်လို့ပြောတဲ့အခါမှာငါတို့ကမျက်စိကမ်းသလားဆိုပြီးတော့သူတို့မေးတယ်ပေါ့နော်နင်တို့ကမျက်စိကမ်းတယ်ဆိုရင်မင်္ဂလာရှိတယ်မျက်စိမြင်တဲ့ကြောင့်အမင်္ဂလာရှိတယ်ဆိုပြီးတော့ယေရှုကသူတို့ကိုပြန်ပြောလို့ဆိုကျွန်တော်တွေ့ရတယ်ဆိုတော့သူတို့ကတိုးတွေကိုလမ်းမအောင်တွင်တင်တယ်တိုးတွေကိုကောင်းကင်နိုင်ငံမဝင်နိုင်အောင်တကားဝါကိုပိတ်ထားတဲ့သူတွေဖြစ်တယ်သူတိုးတွေကိုထိန်းတဲ့အခါမှာလည်းသူတို့တိုးပိုင်ရှင်လည်းမဟုတ်ဘူးနောက်ပြီးတော့သူတို့တိုးတွေထိန်းတဲ့အခါမှာဘာလုပ်လဲကိုဂျိုးအတွက်ပဲသူတို့ထိန်းတယ်ကိုဂျိုးအတွက်ပဲထိန်းတယ်သူတို့တိုးတွေအသက်လွတ်ဖို့အတွက်သူတို့မလုပ်ဆောင်ဘူးတိုးတွေလုံခြုံဖို့အတွက်မလုပ်ဘူးတိုးတွေရဲ့သူတို့ရဲ့ဒီထာဝရတရားဖို့အတွက်လည်းသူတို့ကဘာမှလှုပ်ဆောင်ပေးတာမျိုးမရှိဘူးပေါ့နော်ကျွန်တော်ဆက်ဒီရှင်လူကရှင်ရခရစ်ဝင်ကျမ်းခန်း30ဖတ်တဲ့အခါမှာသူတောခွေးတွေ့ရင်လည်းသူတို့ဘာဖြစ်လဲထွက်ပြေးတယ်နော်သူတို့အသက်ကိုတိုးကောင်းသောတိုးထိန်ကတော့တိုးတွေအတွက်အသက်ပေးပေမဲ့ဒီဘာသာရေးခေါင်းဆောင်တွေကတော့တောခွေးလာတဲ့အခါမှာသူတို့တိုးတွေကိုပြစ်ပြီးတော့ထွက်ပြေးတယ်လို့ပြောတယ်နော်သူတို့ကတိုးတွေလုံခြုံမှုရှိဖို့အတွက်တိုးတွေကောင်းစားဖို့အတွက်တိုးတွေအတွက်ကိုမကြည့်ဘဲနဲ့သူတို့ကလှုပ်ဆောင်တဲ့သူတွေဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီထာဝရအသက်ကိုပေးတော့တိုးထိန်နော်ထာဝရအသက်ကိုပေးတော့တိုးထိန်ငါသည်ကောင်းသောတိုးထိန်လည်းဖြစ်ကောင်းသောတိုးထိန်ကြီးတိုးတို့အဖိုးလုံးကမိမိအသက်ကိုစွန့်တက်၏လို့ပြောတယ်နော်တိုးတွေအဖိုးလုံးကမိမိအသက်ကိုစွန့်တယ်လို့ပြောတယ်ကောင်းသောတိုးထိန်ကတော့တိုးတွေအတွက်ပဲအကောင်းဆုံးကြည့်ရှုရဖြစ်တယ်သူ့ရဲ့အသက်ကိုပင်လေးပဒါနာမထားဘူးသူ့အသက်ကိုပေးပြီးတော့တိုးတွေကိုကယ်တင်တယ်ဆိုကျွန်တော်တွေ့ရပါတယ်โอเคဒီမှာကျွန်တော်ကြည့်ရခါပါပြီလေဖျားသခင်သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရသက်ကိုရစေခြင်းကဖျားသခင်သည်မိမိ၌တပါးသောသားတော်ကိုစွန့်တော်မူတံလောကီသားတို့ကိုချစ်တော်မူ၏ဘာလို့ကိုလဲထာဝရအသက်ကိုရစေခြင်းကခရစ်တော်ကကျွန်တော်တို့အသက်ကိုစွန့်တယ်လို့ပြောပါတယ်เนาะမိမိအသက်ကိုစွန့်တယ်ထာဝရအသက်ကိုရဖို့အတွက်မိမိအသက်ကိုစွန့်တယ်ဆိုတော့ကျွန်တော်တို့ဒီမှာဖော်ပြထားကျွန်တော်တွေ့ရပါတယ်ဆိုပြီးဟုတ်ပြီဒီမှာလဲကျွန်တော်ပါပဲတိရောခန်းကြီး9အပိုက်နဲ့17စနစ်တတိခံချက်မူကဖျားသခင်ဒီငါတို့အထာဝရအသက်ကိုပေးတော်မူ၍ထိုအသက်တည်လဲသားတော်၌ပါ၏
Taro go yaro to the attack go yai, Piatkin Taro go Miaro to Muga, attack go Mialo Piore. General go Crito go Yara Kama, attack go Yare, Piano, Piatkin Garo, a tower attack go, Piro Muye to Teti, Taro Naipare, Taro go Yaro to attack go Yare, Piatkin Taro go, Miaro to Muga, attack go, Mia Lupo Piatawa. The March and Oshia Kriwajan can't say, a pine, Sati go to Patwale Kama. Patulas with the code, coaching the champion teaching a lot day. Now, Macaune to Tane, Aro, Tori at Toko to Chibu, throw to a go chibu of a Tori Tane, Namuga, Krutogaro, Naro, the Atelu Yamaka, a two the Atene Piezos, the Chingalare, Kruto the local Chuala Reusa, Kruto Chanoko getting Jimpi Saga, but a two to Atene Piezos, Atelu Yamaka, Bene, a two to Atene Piezos, abundant life. Which no Yashi go to Pialo Shibare. That's abundant life about Yojanale. Ye Shukrito Apina, Yashi no tower at the pit. No. Ye Shukrito Apina, Yashi no tower at the pit. Daga, peace on at the pit. Peace on at the pit. Peace on at the pit. To know abundant life, Yoreka, to know Loka season, Nibu Pene, not to know tower at the Krito Apin Yashi at the Betugama Mapina, Krito Apin Metano Yashi. Tower Teko, Union Popia Jimpit is or go to know Vivachimare, Piesum say chin, not to know abundant life, not to be attended Piesum say chin, Pipius do not power, which no by sign boot. So the Pipius chin of your come abundant life of your Pipius net data. Now more to be attended Piesum say chin out of your saga, you were to buy no, Masolo Babu, you were to buy solo of your Mabare. To a digger babiocha, when ye a piece of chingo diga, your chin pitesura, to Nalea Bade. Payar Kima Kanako ilu achego, Pipe Matababu, Payaga to no Kanako Luachego, Pedoma, Pimatababu. Nai Piar Kini Bon are newborn at San Pedro Season she died, the no low shiniago, ye shukre up your piece of lady, the Malatino Batwile. Crypto Piaga to no Kanako by Nizin Luachet to Le Piaga Pipe Matababu, no? Pia bow season, San Pedro season sheet, and General at the Ayale, Bizos in the Pia Pipare. Now Mateng Changa, Nasanga Masole, Toja, Nasodiga, a Peru, Sataya Mu, a Tepo Masoy in Jane, a Peru, Wea Muko, Obo Masoy in Jane, a Sate, a Temyati Mola, a Woteco Miati Mola, General, Nazi Sabo Tapo, Wopo, Nebo Taibot, Masoy boat, General Piaga, Maymatabare, Obidama, Solomon, or not that. Gogema Solomon Pong so will share Kama, the Lumitan Triavare. Obitama did not chant him, Kanjinga, Pine at the Segane, Setsi Dware Kama Papiotale. We go Tameto to the Winnie, a Lusana Mapinai, seizing what Tameto to the seizing 2 pounds or Lemayao Yenai, to Umuya de Le Anata Pi, so that we 2 pounds, seizing Osari, Nyaji Shibi Mele. Diari Anata Vipare, the Purino. Osa to Puaroka, Saro to le, to Puamia Piachai. Osa Shinji, Missine Jishu, Jizuma the Ba, Abe Jesu Shidani, Osa Nya, Jishibi Mele, Diari Gucci, Missi Ayada, Kanjinga, Luelo, Pa, to Jesu Shidale, so to Popiana Levono. A low dog to the Nyazwa Sati Pissin, a name as Sari Pissin. Ai Nitai, a low loaded to a Miaza Sasa, Nene Sasa, Nitai. Yata to Size Muga, Size Shingo, A Pisita. No, Osa Pomia to a wire to the Oxari Java Pilla, a Yitan Piare, so Sholmo Minjiga, Popiataba. Obitamale, Size Shia, Ko Jopiati Time, Size Mutu, Tachin di Hudo. Ne Auna Alonsoro Amuya Nami, the Pure. Season ni Pomia Chewa, be a shini de Saga, ni Alma, alone, Imatama, Sore, a mupit de Lutua Piova, Salema, to season ni Macauna mu apia, Piota e, season shin yendota de la chini nea e, season Yai Jaramania Beme, Pam, a David, she a boal you, a Teshenia, the 2,000 million, no? Obi, Domo. Season Shindi a me one tega Alema Pava Totaketo, Tony to Piantoyami, Josa Arto Yado, Osa, the Zotukumia, Lenny Swag, I let you Matoya, the Dware Kamalaba, you got a Miabia, Tajamu,
လောကစည်းစိမ်ပိုင်ဆိုင်ခြင်းဆိုတာကကျွန်တော်တို့ကိုပြည့်ပြည့်စုံတဲ့ဘဝတတမဖြစ်စေနိုင်ပါဘူးเนาะလောကစည်းစိမ်လောကယုတ်ဝတ္ထုတွေကကျွန်တော်တို့ရဲ့ဘဝကိုပြည့်ပြည့်စုံတဲ့ဘဝတစ်ခုဖြစ်အောင်ဘလုံးမဖြစ်နိုင်စေမဖြစ်စေနိုင်ဘူးဆိုတာကိုကျွန်တော်ဒီမှာရှောလမုန်ဒေသနာကျမ်းအားဖြင့်ကျွန်တော်တွေးလို့ရပါတယ်ဒါကြောင့်မို့ကျွန်တော်စစ်မှန်တဲ့ပြည့်ပြည့်စုံတော့ကျွန်တော်ဘဝအသက်တာကတော့တခြားမဟုတ်ပဲနဲ့ထာဝရအသက်ပဲဖြစ်ပါတယ်เนาะထာဝရအသက်ပဲဖြစ်ပါတယ်ခရစ်တော်အားဖြင့်ကျွန်တော်ရရှိတဲ့ထာဝရအသက်တာလေးပြည့်ပြည့်စုံတော့ဘဝအသက်တာဖြစ်တယ်ဆိုတာကိုကျွန်တော်ပြောပြချင်ပါတယ်ဒီမှာကြည့်အောင်အသက်ဝိညာဉ်တန်ဖို့เนาะစာလံ49ခုမြောက်တော့စာလံအပိုက်ငယ်6ခွန်8ကိုကျွန်တော်ဖတ်တဲ့အခါမှာဗာတွေ့ရလဲထိုသူတို့ဒီကိုဥစ္စာတိုးပွား၍ကိုစည်းစိမ်များသောကြောင့်ဝါကြွားတော်လဲမိမိညီအကိုအဘယ်သူမျှအလင်းမရွေးနိုင်ရွေးရအဖို့ကိုဖျားသခင်၌မပေးနိုင်ထိုသူတို့အသက်ဝိညာဉ်ရွေးရအဖို့ကြီးလာပြီတို့ဖြစ်အစဉ်ရှုံးတဲ့နေရမည်ရွေးလင်အစဉ်မြတ်အသက်ရှင်ရ၏ပုတ်ဆက်ခြင်းတို့မရောက်ရလို့ဖော်ပြထားပါတယ်ဆိုတော့စီးစဉ်ဥစ္စာကဘလောက်ပဲပေါ်များကျွယ်ဝပါစေကျွန်တော်အသက်ဝိညာဉ်ကိုရွေးဖို့တော့မဖြစ်နိုင်ပါဘူးဒါကြောင့်မို့စီးစဉ်ဥစ္စာတဲ့ကျွန်တော်အသက်ဝိညာဉ်တန်ဖိုးရှိပါတယ်မာကု 8:36 မှာလည်းလူသည်စကြဝဠာအကျွမ်းမဲ့အစိုးရ၍မိမိအသက်ဝိညာဉ်ရှုံးနေအဘယ်ကျေးဇူးရှိသနည်းဆိုပေါ်ပြထားတယ်စကြဝဠာထက်မကကျွန်တော်အသက်ဝိညာဉ်တန်ဖိုးရှိပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အသက်ဝိညာဉ်ကဘလောက်ပဲတန်ဖိုးရှိထာဝရအသက်ကိုမရဘူးဆိုရင်ခရစ်တော်ကိုမရဘူးဆိုရင်ဘာအဓိပ္ပာယ်ရှိလဲဘာမှအဓိပ္ပာယ်မရှိပါဘူးဘာမှအဓိပ္ပာယ်မရှိပါဘူးလောကမှာအသက်ရှင်ရတဲ့အဓိပ္ပာယ်ကျွန်တော်ဘာမှမရှိပါဘူးနော်တရိစ္ဆာန်ကဲ့သို့ပဲမွေးမယ်တနေ့မွေးတနေ့တည်တနေ့ဒီလိုနဲ့ပဲဘွားကပြီးသွားမှာပဲဖြစ်ပါတယ်လောကရဲ့ဒုက္ခလောကရဲ့ဒုက္ခတွေကိုခံစားပြီးတော့ဒါနဲ့ပဲကျွန်တော်ဘွားကပြီးသွားမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝအသက်တာမှာပြည့်စုံတဲ့ဘဝကိုပိုင်ဆိုင်ဖို့အတွက်ဆိုရင်ဘာလို့တလဲထာဝရအသက်ရရှိမှဖြစ်မှာဖြစ်ပါတယ်ဒါကြောင့်မို့ကောင်းသောတိုးထိပ်ဖြစ်တဲ့တကားဝဖြစ်သောယေရှုကကျွန်တော်တို့ကိုအသက်နဲ့လွတ်ယုံမြကအသက်နဲ့လွတ်ယုံမြမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကဒီလောကကိုကြွလာတယ်ဆိုပြီးတော့ကျမ်းစာဖော်ပြတာဖြစ်ပါတယ်ကျွန်တော်တို့ကိုထာဝရအသက်ရရှိစေဖို့အတွက်ဒီလောကကိုကြွလာခြင်းဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ဟုတ်ပြီကျွန်တော်ကျမ်းစာထဲမှာပြန်ကြည့်အောင်ဣသေလလူမျိုးများဘုရားကပြောထားတယ်ဣသေလလူမျိုးများဘုရားရဲ့ဘန္နာတော်ဖြစ်တယ်လို့ကျမ်းစာမှာဖော်ပြထားထွန်းမြတ်ကြခန်းကြီး19ပိုက်ငယ်9မှာထို့ကြောင့်ယခုတွင်တင်တို့ဒီအမှန်နာထောက်ရဲ့ငါပရိညင်ကိုစောင့်ရှောက်လျင်အခြားသောလူမျိုးတကာတို့ထက်တင်တို့ဒီငါပိုင်ထိုက်သောဘန္နာဖြစ်ရလိမ့်မည်မြေကြီးရှိများသည်ငါ၏ဥစ္စာဖြစ်လိမ့်မည်ငါပိုင်ထိုက်သောဘန္နာဖြစ်မယ်လို့ပြောတယ်အဲ့ဒါကိုပမာပေါ်ပြထားလဲဆိုတော့စာလံ135ခုမြောက်တော့စာပိုင်ငယ်4မှာလဲအကြောင်းမူထာဝရဘုရားယာကုပ်အမျိုးကိုကိုတော်အဖို့အလို့ငါအဖို့၎င်းဣသေလအမျိုးကိုဗန္နာတော်ဖြစ်စေခြင်းက၎င်းရွေးကောက်တော်မူပြီလို့ပေါ်ပြထားတယ်ဓမ္မဘာဖြစ်လဲဗန္နာဣသေလအမျိုးကိုဗန္နာတော်ဖြစ်စေခြင်းကရွေးကောက်ထားတယ်လို့ပြောတယ်ဣသေလအမျိုးဘုရားရွေးကောက်တဲ့ဣသေလလူမျိုးကိုသူ့ရဲ့ဗန္နာအဖြစ်ဘုရားကတန်ဖိုးထားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်သိရတာဖြစ်ပါတယ်ဟုတ်ပြီဒါနဲ့ပတ်သက်ပြီးကျွန်တော်ကြည့်ကြပါစို့ထာဝရအသက်ဤတန်ဖိုးထာဝရအသက်ဤတန်ဖိုးကျွန်တော်ဒီလိုမျိုးလုပ်ထားပါတယ်ရှင်မသက်ခရစ်ကျမ်းခန်းကြီး73အပိုက်ငယ်44 45 46ကိုဖတ်တဲ့အခါမှာကျွန်တော်တွေ့ရပါတယ်ဒီမှာဗာပြောထားလဲတနည်းကကောင်းကင်နိုင်ငံတော်ဒီလဲနဲ့ဝတ်ထားသောဗန္နာနဲ့သူထိုဗန္နာကိုတွေ့တော့သူဒီတန်ဖိုးတဖန်ဖုံးအုပ်၍ဝမ်းမြောက်သောစိတ်နဲ့တွားပြီးလင်ရတတ်သမျှကိုရောင်း၍ထိုလေကိုဝယ်တတ်၏လို့ပေါ်ပြထားပါတယ်နော်ဒီမှာဆိုရင်ဒုတိယကလေကိုသွားကြည့်တယ်အထက်မှာဘန္နာကိုသူတွေ့တယ်နော်အဲ့တော့သူတွေ့တဲ့အခါမှာတန်ဖိုးကြီးတဲ့ဥစ္စာသူတွေ့တဲ့အခါမှာဖုံးထားတယ်ပြီးတဲ့အခါမှာသူရှိသမျှရောင်းလို့ရတဲ့မြတ်ဥစ္စာပိုင်ဆိုင်မြတ်အားလုံးရောင်းပြီးတော့အဲ့ဒါကိုအဲ့လေကိုဝယ်လိုက်တယ်ဘာကြောင့်ဆိုအဲ့လေမှာတန်ဖိုးရှိတဲ့ဥစ္စာကိုသူတွေ့ထားလို့ဖြစ်တယ်ဒီမှာနောက်တစ်ခု44 45 46မှာဆိုလည်းဘာဖြစ်လဲမြတ်တော်ပလဲလူတယောက်ကမြတ်တော်ပလဲကိုရှာတဲ့အခါမှာသူတွေ့တယ်တန်ဖိုးကြီးတဲ့ဥစ္စာတန်ဖိုးကြီးတဲ့ပလဲကိုသူတွေ့တဲ့အခါမှာရှေ့မြတ်အားလုံးကိုရောင်းပြီးတော့နော်သူရှေ့မြတ်အားလုံးနဲ့အဲ့တဲ့ပလဲကိုသူဝယ်လိုက်တယ်ဘာကြောင့်လဲအဲ့ပလဲကတန်ဖိုးရှိလို့ဖြစ်တယ်တန်ဖိုးကြီးလို့ဖြစ်တယ်ဒီနေ့ခရစ်တော်လေဒီနေ့ကျွန်တော်အသင်းတော်ကိုသူအသက်ကိုစွန့်ပြီးတော့ရွေးဝယ်အသင်းတော်ကိုရွေးဝယ်အသင်းတော်ဆိုယုံကြည်သူတွေကိုဘုရားကသူ့ရဲ့ဘုံစည်းစိမ်ကိုစွန့်တယ်သူ့အသက်ကိုစွန့်ပြီးတော့ရွေးဝယ်တယ်ဘာကြောင့်လဲတန်ဖိုးကြီးလို့ဖြစ်တယ်
တန်ဖိုးကြီးလို့ဖြစ်တယ်ဒီနေ့ကျွန်တော်အသင်းတော်ဆိုတာကဖခင်ရဲ့အသွေးတော်နဲ့ရွေးဝယ်ထားတဲ့ဥစ္စာဖခင်ရဲ့ကိုယ်ခန္ဓာဖြစ်တယ်ဖခင်ကဘုံစစ်စိမ်စွန့်ပြီးတော့အသွေးတော်အဖြစ်ရွေးဝယ်ထားတဲ့အရာဖြစ်တယ်ရွေးဝယ်ထားတဲ့ဥစ္စာဖြစ်တယ်ဘလောက်ဖခင်ကတန်ဖိုးထားတယ်လဲဘလောက်တန်ဖိုးကြီးတဲ့အရာလဲဆိုတော့ကျွန်တော်ဒီမှာတွေ့ရဥစ္စာဖြစ်ပါဒီနေ့တင်တဲ့ကျွန်တော်ဟာရရှိထားတဲ့ခရစ်တော်အဖြစ်ရရှိထားတဲ့တန်ထာဝရအသက်ဟာဘလောက်ထိတန်ဖိုးကြီးတယ်လဲကျွန်တော်နားလည်ဖို့အတွက်เนาะကျွန်တော်ပြန်လဲဆင်ခြင်ဖို့အတွက်ပြန်လဲအောင်းမေးဖို့အတွက်ကျွန်တော်တိုက်တွန်းချင်ပါတယ်ဒီနေ့ကျွန်တော်တို့ကိုဖခင်အသင်းတော်လို့ပြောတဲ့သူ့ရဲ့ယုံကြည်သူတွေကဖခင်ကဘလောက်ထိတန်ဖိုးကြီးမားတယ်လို့ဖခင်သတ်မှတ်တယ်ဒါကလူကသတ်မှတ်တာမဟုတ်ဖခင်ကသတ်မှတ်တဲ့ဥစ္စာဖြစ်တယ်เนาะလူရှိမှတန်ဖိုးကြီးတာမဟုတ်ဘဲနဲ့ဖခင်ရှိမှပင်လျင်အင်မတန်မှတန်ဖိုးကြီးတဲ့ဥစ္စာဖြစ်တယ်ဆိုတာကိုကျွန်တော်နားလည်ဖို့အတွက်အင်မတန်မှအရေးကြီးပါတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူဖြစ်ရတဲ့ဥစ္စာနေ့သာဝရအသက်ကိုရရှိပိုင်ဆိုင်ခွင့်ရတဲ့တန်ဖိုးဟာဘလောက်ထိကြီးတယ်လဲဆိုတာကိုကျွန်တော်နားလည်ဖို့အတွက်ကျွန်တော်ဒီနှုတ်ကပတ်တော်ဖြစ်ပေါ်ပြချင်ပါတယ်ဟုတ်ပြီကျွန်တော်တို့မှာကြည့်ကြပါစို့ဘယ်တော့ဒီမှာခုနကျွန်တော်ပြောသွားပြီဖိလိပ္ပိနှစ်ခုနှစ်โอเคဒီမှာကျွန်တော်ကြည့်တဲ့အခါမှာယုံကြည်သူများအားလည်းဖခင်ရဲ့ဗန္နာဖြစ်ပါတယ်ယုံကြည်သူများလည်းဖခင်ရဲ့ဗန္နာဖြစ်ပါတယ်တင်တို့မူကားမောင်မိုက်ထိုင်မှာအံ့ပွေတော့အလင်းတို့ခေါ်သွင်းတော်မူတော့သူ၏ဂုဏ်ကျေးဇူးကိုဖော်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်တယ်မင်းစည်းစိမ်ရှိသောယစ်ပရောဟိတ်မျိုးတန်ရှင်းတော်မျိုးပိုင်ထိုက်တော်မူသောအမျိုးဖြစ်တယ်လို့ပြောတယ်မင်းစည်းစိမ်ရှိသောယုံကြည်သူတဦးချင်းတိုင်းဟာမင်းစည်းစိမ်ရှိတဲ့ယစ်ပရောဟိတ်အမျိုးတွေဖြစ်တယ်လို့ပြောတယ်မင်းစည်းစိမ်ရှိတဲ့ယစ်ပရောဟိတ်မျိုးဆိုတာပါလေရွှေငွေပန်းတာဆိုတော့ဒီလိုမျိုးဆိုလိုတာမဟုတ်ပါဘူးเนาะဒီလိုမျိုးဆိုလိုခြင်းမဟုတ်ပါဘူးပြောပြခြင်းနဲ့တမန်ဟောင်းမှာကျွန်တော်တွေ့ရယစ်ပရောဟိတ်ကိုရည်ညွှန်းဖော်ပြခြင်းဖြစ်ပါတယ်ရည်ညွှန်းဖော်ပြခြင်းဖြစ်ပါတယ်ကျွန်တော်ဗျာဒိတ်ချမ်းခိုင်း6ကိုကျွန်တော်ကြည့်တဲ့အခါမှာမိမိခမည်းတော်ဘုရားသခင်ရှိ၌ငါတို့ကိုဘုရားသခင်အရာ၌၎င်းယစ်ပရောဟိတ်အရာ၌၎င်းခန့်ထားတော်မူသောသူတွေကဘာအဆက်ဆက်ဘုံအတရေအစွမ်းတတ်သိရှိတော်မူစေတည်းလို့ဖော်ပြထားပါတယ်နော်ဆိုတော့ကျွန်တော်တို့တွေကယုံကြည်သူအရောက်တိုင်းဟာဘုရားရှိမှမှာပါဖြစ်တယ်ဘုရားသခင်ရှိ၌တဲ့ငါတို့ကိုရှင်ဘုရင်အရာ၌၎င်းယစ်ပရောဟိတ်အရာ၌၎င်းခန့်ထားတယ်လို့ပြောတယ်အရင်တော့ကတော့ကျွန်တော်တို့တန်ရှင်းရာဌာနနဲ့အတန်ရှင်းဆုံးဌာနကိုကလကခြားထားတယ်လူတိုင်းဝင်လို့မရဘူးတိုးတော်လည်းကျွန်တော်တို့ခရစ်တော်လက်ဝါးကိုင်းမှာအသေးခံပြီးတဲ့အခါမှာတော့ဒီကလကနှစ်ချမ်းကွဲသွားတယ်ချမ်းကွဲသွားပြီးတဲ့အခါမှာခရစ်တော်အားဖြင့်ကျွန်တော်တို့ဟာထွက်ဝင်ရတဲ့အခွင့်အရေးရှိထွက်ဝင်ရတဲ့အခွင့်ရှိတယ်ဖခင်နဲ့ယဉ်ဤကျွမ်းဝင်စွာနေခွင့်ရှိတယ်ဖခင်နဲ့ကျွန်တော်အကျွမ်းတုံဝင်ကျွန်တော်နေထိုင်ခွင့်ရှိတယ်နေထိုင်ခွင့်ရှိတယ်နော်ဒါကြောင့်မို့ကျွန်တော်တို့တွေကတကယ်ပဲဖခင်သခင်ရှိမှမှာကျွန်တော်အခွင့်အထူးကိုရရှိခံစားထားတဲ့သူတွေဖြစ်တယ်ဆိုတော့ကျွန်တော်နားလည်သဘောပေါက်ဖို့အတွက်အင်မတန်မှအရေးကြီးပါတယ်ဒီနေ့ကျွန်တော်တို့ရဲ့အရာအရာကျွန်တော်တို့ဖခင်ပေးထားတဲ့အရာအရာကိုကျွန်တော်တို့နားလည်ဖို့အတွက်ကျွန်တော်ဒီနှုတ်ကပတ်တော်ပြောပြချင်ပါတယ်ဒါဆိုရင်ဝိညာဉ်ရပြည့်စုံသူထာဝရအသက်ကိုအမွေရတဲ့သူဟာဘာဖြစ်လို့ရမလဲကျွန်တော်ဒီကျမ်းစာလေးကိုဖတ်ချင်ပါတယ်ဟေဘရဲအခန်းကြီး7အပိုက်ငယ်6နဲ့9မှာမတရားသောမေထုံမိဝဲသောသူမရှိစေခြင်းကတနတ်စာအဘိုးနှင့်တာဦးအရာကိုရောင်းသောအေးတော်ကဲ့သို့ဖျားကိုမယိုမသေးပြုသောသူမရှိစေခြင်းက၎င်းတတိနှင့်ကြည့်ရှုလောဆိုပြီးဖော်ပြထားကျွန်တော်တွေ့ရတယ်ဖျားတရားကိုမယိုမသေးပြုတဲ့သူအေးတော်ကိုရည်ညွှန်းဖော်ပြကျွန်တော်တွေ့ရပါတယ်ဆိုအေးတော်ကဘာဖြစ်လဲသူရဲ့တာဦးအရာအရာကိုတန်ဖိုးမထားဘူးပဲဟင်းတနတ်စာနဲ့သူရောင်းတဲ့အတွက်ကြောင့်မို့ဖျားကိုမယိုမသေးပြုတယ်လို့ကျမ်းစာဖော်ပြထားပါတယ်။ကြောင့်မို့ဒီနေ့ကျွန်တော်တိုက်တွန်းခွာပေးခြင်းတဲ့ဥစ္စာကဒီနေ့ကျွန်တော်ရဲ့အရာအရာကိုနားလည်ပါကျွန်တော်ကိုပေးထားတဲ့ဖျားရဲ့ခရစ်တော်အဖြစ်ပေးထားတဲ့ထာဝရအသက်ရဲ့တန်ဖိုးယုံကြည်သူဖြစ်တဲ့တန်ဖိုးဖျားနဲ့ပြန်လဲပြီးမိတ္တာဖွဲ့ခွင့်ရတဲ့တန်ဖိုးဖျားရှိမှမှာတန်ဖိုးရှိတယ်ဆိုတဲ့နေရာကိုခရစ်တော်အဖြစ်ရရှိတဲ့အရာကိုကျွန်တော်တန်ဖိုးထားသူဖြစ်ဖို့အတွက်အင်မတန်မှအရေးကြီးပါတယ်အေးတော်လိုမျိုးတန်ဖိုးမဲ့တန်ဖိုးမသိနော်တန်ဖိုးမထားတဲ့သူမဖြစ်ဖို့အတွက်အင်မတန်မှအရေးကြီးပါတယ်တနတ်စာတော့ဘာမှဟုတ်တဲ့လောကအရာတွေနဲ့ကျွန်တော်ကိုယ့်ရဲ့ဘဝကိုနော်အဆုံးရှုံးမခံဖို့အတွက်အင်မတန်မှအရေးကြီးပါတယ်အဲ့လိုမျိုးကျွန်တော်လှုပ်ဆောင်နေဆိုရင်ဖရာတကူမယူသေးတဲ့သူရဲ့စင်းထဲမှာကျွန်တော်လည်းပါသွားမှာဖြစ်တယ်ဆိုတာလေးကိုကျွန်တော်တိုက်တွန်းချင်ပါတယ်ဒီမှာအေးတော်ကဘာဖြစ်လဲတင်တို့သိသည့်အတိုင်းတဲ့အေးတော်ကိုကျွန်တော်သိပါတယ်တဲ့အေးတော်ဒီနောက်မှကောင်းခြင်းမင်္ဂလာအမွေခံခြင်းကအလိုရှိသောအခါမြင်းပယ်ခြင်းခံရတယ်တဲ့မြည်ရည်ကြ၍တဲ့ကောင်းခြင်းမင်္ဂလာအလွန်ရှာတော်လဲမိဘ၏စိတ်ပြောင်းလဲခြင်းအခွင့်ကိုမတွေ့ရလို့ပြောတယ်နော်
နောက်မှသူနောင်တရတယ်ဒါပေမဲ့အဲ့နောင်တကဘာမှသူတုံးစားလို့မရတော့ညင်းပယ်ခြင်းခံရတယ်နောက်မှသူညှိချပြီးတော့ရှာတယ်မရတော့ဘူးဒီနေ့ကျွန်တော်တို့ကိုဘုရားကဒီလောက်တန်ဖိုးကြီးတဲ့အမွေထာဝရအသက်ပြည့်စုံတော့ဘဝကိုခရစ်တော်အဖြစ်ရရှိပိုင်ဆိုင်ခွင့်ပေးထားတဲ့ဝိညာဉ်ရပါတော့ရရှိခွင့်ပိုင်ဆိုင်ထားတဲ့အရာမှာလောကအရာနဲ့ကျွန်တော်တို့အစာမထိုးဖို့လောကအရာနဲ့လောကအရာလောက်ကျွန်တော်တန်ဖိုးမထားတဲ့သူမဖြစ်ဖို့အတွက်အင်မတန်မှအရေးကြီးတယ်ဆိုတာလေးကိုကျွန်တော်ဝင်ကခွန်အားပေးခြင်းနဲ့အောက်ပြီးယောမစနစ်တစ်ကိုကျွန်တော်ဆုံးနေတဲ့ဖတ်ကြစို့ညီကိုတို့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖရာသခင်မြင့်တက်တော်မူပွေတော်လက္ခဏာနဲ့ပြည့်စုံသောရစ်ကိုသင်တို့ဒီပူဇော်၍မိမိကိုယ်ခန္ဓာကိုဖရာသခင်ဆက်ကပ်ခြင်းတည်းဟူသောသင်တို့ပြုအပ်သောကိုပြုမိအကြောင်းဖရာသခင်ဂရုဏာတော်ကိုထောက်ထား၍သင်တို့ကငါတိုက်တွန်းလို့ဆို၏လို့ဖော်ပြထားတယ်အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖရာသခင်မြင့်တက်တော်မူပွေတော်လက္ခဏာနဲ့ပြည့်စုံသောရစ်ကိုပူဇော်ဖို့အတွက်ကျွန်တော်ကိုဖရာကတမတိုက်တွန်းထားတာကျွန်တော်တွေ့ရပါတယ်။ကြောင့်မို့ကျွန်တော်ဖရာသားသမီးထာဝရတုကရတဲ့ယုံကြည်သူတွေအနေနဲ့နေ့စဉ်ကျွန်တော်တက်တာကိုဖရာကျွန်တော်အသက်တာကိုကျွန်တော်ဖရာကိုအကောင်းဆုံးပူဇော်ဆက်တာတဲ့သူဖြစ်ဖို့အတွက်လိုအပ်ပါတယ်။မိမိကိုယ်ခန္ဓာကိုဖရာသခင်ဆက်ကပ်ခြင်းကျွန်တော်ကိုယ်ခန္ဓာကိုတန်ဖိုးထားပြီးတော့ဖရာကိုကျွန်တော်စက်ကိုစက်ကပူဇော်သူဖြစ်ဖို့အတွက်အရေးကြီးပါတယ်လောကအရာတွေမူရစီဝါတွေလောကီတတ်မဲ့ခြင်းတွေအတွေ့တတ်မဲ့ခြင်းတွေအားဖြင့်ကျွန်တော်ဘာဖြစ်လဲဖခင်ဘုံရှုံချစေမဖြစ်ဖို့အတွက်အင်မတန်မှအရေးကြီးပါတယ်ဒီမှာတော့ဖခင်ရဲ့ဂရုဏာကိုထောက်ထားပြီးတော့ငါတိုက်တွန်းလို့ဆိုတယ်ဆိုဖော်ပြပါတယ်ကြောင့်မို့ဒီနေ့ကျွန်တော်တို့ကိုဖခင်ကအင်မတန်မှတန်ဖိုးရှိတဲ့ပြည့်စုံတဲ့ထာဝရအသက်နောက်ထပ်ပေါင်းစရာမလိုရအောင်အင်မတန်မှပြည့်စုံကြွယ်ဝတဲ့ထာဝရအသက်ကိုဘုရားကျွန်တော်ကိုပေးထားတာဖြစ်ပါတယ်ဒီအရာကိုကျွန်တော်တန်ဖိုးထားရအောင်ဒီရဲ့တန်ဖိုးရှိခြင်းကိုကျွန်တော်တို့အမြဲတမ်းနှလုံးသွင်းရအောင်လောကီအရာနဲ့ဘယ်လိုမှနှိုင်းယှဉ်လို့မရတဲ့တန်ဖိုးပြည့်စုံတဲ့အရာကိုကျွန်တော်ရရှိထားတယ်ဆိုတော့အမြဲတမ်းနားလည်ပြီးတော့ဘုရားနဲ့သူကျွန်တော်မှန်ကန်စွာအသက်ရှင်သွားလာသူများဖြစ်ဖို့အတွက်ဒီနှုတ်ကပတ်တော်ဖြစ်အနေငယ်လေးကျွန်တော်ဝင်ကခွန်အားပေးခြင်းပါတယ်အရောက်တိုင်းပေါ်ဘုရားသခင်ကောင်းချီးပေးပါစေ